ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့ရတော့ဘွန်ဆိုင်စတဲ့စိုက်ပျိုးတဲ့လူတွေအနေနဲ့မှားယွင်းနေတဲ့အယူဆလေးတခုပေါ့နော်အဲ့ဒီမှားယွင်းနေတဲ့အယူဆလေးတခုကိုကျွန်တော်ရှင်းပြတော့မှာဖြစ်ပါတယ်ဘွန်ဆိုင်ဆိုက်လို့ရှိရင်အပင်ကိုချုပ်ပြီးရောမှချုပ်ပြီးရောမှဆိုက်ရမလားဆိုပြီးမေးတာမျိုးရှိပါတယ်သူရဲ့ကြီးထွားမှုကိုချုပ်ပြီးရောမှမကြီးထွားအောင်လုပ်ပြီးရောမှဆိုက်ရမလားဆိုပြီးမေးတဲ့ဟာလေးရှိပါတယ်ကျွန်တော်တို့ဘွန်ဆိုင်ဆိုက်ရင်ဘလို့အနေထားကနေဆိုက်ရမလဲဆိုပြီးရောမှမေးတဲ့ဟာမျိုးတွေရှိပါတယ်ကျွန်တော်တို့ဒီနေ့ရှင်းပြသွားမှာတော့အဲဘွန်ဆိုင်တပင်ကိုဘလို့ဖြတ်တောက်ပြီးရောမှဘလို့မျိုးနှစ်ကာလကြာမြင့်စွာ training လုပ်ပြီးရောပေါ့နော်လေ့ကျင့်ပြီးတော့မှဘလိုမျိုးဖြစ်အောင်လုပ်သွားမယ်ဆိုတဲ့ဟာလေးကိုကျွန်တော်တို့အကျဉ်းမြင်เนาะအတူချုပ်ပြီးတော့မှဒီပုံလေးဆွဲပြီးကျွန်တော်တို့ရှင်းပြသွားမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ပြိုးချံကနေပြီးတော့ဝယ်ရပဲဖြစ်ဖြစ်ကျွန်တော်တို့မြေပေါ်မှာချဆိုင်တဲ့အပင်ကိုပဲဖြစ်ဖြစ်ကျွန်တော်တို့တူးယူပြီးတော့ဖြစ်စေပြိုးချံဝယ်လာတဲ့အပင်ကိုပဲဖြစ်စေကျွန်တော်တို့ဖြတ်ပြီးတော့မှအဲပေါ်တိုင်းစတင် training လုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့အပင်ရဲ့အမြင့်ပေါ့အပင်ရဲ့အမြင့်ဟာဥမာသူတို့ရှိကျင်တလို့ရှိမှာပေါ့နော်ပင်ရဲ့အမြင်ဟာရှိကျင်တော့ရှိမယ်ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့ဘွန်ဆိုင်အပင်ရဲ့အရွယ်စားကိုအရင်ဆုံးသတ်မှတ်ရမှာဖြစ်ပါတယ်ဥပမာကျွန်တော်တို့ဘွန်ဆိုင်အပင်ရဲ့အရွယ်စားကိုလက်မ30ပေါ့လက်မ30နှစ်ပေခွဲအနေနဲ့ကျွန်တော်ဘွန်ဆိုင်လုံးဝဖြစ်တဲ့အချိန်မှာလက်မ30ပေါ့ဒီဟောပေါ့အမြင့်ဒီအမြင့်ပြင်းနေရာကနေပြီးတော့ဒီရွက်ခေါင်ထိတ်ထိကိုလက်မ30လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအပင်ရဲ့အမြင့်ဆယ်လက်မအဲ့လိုပိုင်းလိုက်ပြီးတော့မှဒီဆယ်လက်မထက်မကြော်တဲ့နေရာပေါ့နော်ရှစ်လက်မလောက်ကနေဖမ်းပြီးတော့မှကျွန်တော်ကဒီလိုဖြတ်လိုက်မှာဖြစ်ပါတယ်ရှစ်လက်မလောက်ကနေဖမ်းပြီးတော့မှဖြတ်လိုက်မှာဖြစ်မယ်ပြီးရင်သူ့ကိုကျွန်တော်တို့ကနောက်ထပ်အညွန့်ပေါ့အညွန့်တစ်ခုကိုကျွန်တော်ကမွေးပါမယ်ကျွန်တော်တို့ဒီလိုဖြတ်တဲ့နေရာမှာလည်းဒဲဖြတ်တာရှိတယ်တချို့ကဒီလိုစောင်းဖြတ်တာရှိပါတယ်စောင်းဖြတ်တဲ့ဟာသူကဒီနေရာကနေပြီးတော့မှအညွန့်ထွက်အောင်လို့ဆိုပြီးတော့မှစောင်းဖြတ်တယ်ဒါပေမဲ့စောင်းဖြတ်တိုင်းလည်းဒီနေရာကနေအညွန့်လုံးဝထွက်မယ်လို့တေချာပေါက်ပြောလို့မရပါဘူးဒါကြောင့်မလို့ကျွန်တော်ကအမြဲတမ်းဒဲပဲဖြတ်ပါတယ်စောင်းမဖြတ်ပါဘူးအားတော့စာရည်ထဲမှာတော့ကျွန်တော်တို့စောင်းဖြတ်ပါဆိုပြီးတော့ပါပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အတွေ့အကြုံရဆိုလို့ရှိရင်ဒီစောင်းမဖြတ်ပါဘူးဒဲပဲဖြတ်ပါတယ်ဒဲဖြတ်ပြီးတော့ဒီဘက်မှာအညွန့်နေပေါ့ရှိရဒီပေါ်မှာမှဒီပေါ်မှာလည်းရှိခြင်းမှရှိမယ်ဒီမှာအညွန့်လေးတွေတက်လာမယ်ဒီမှာအညွန့်လေးတွေတက်လာဒီမှာအညွန့်လေးတွေတက်လာမယ်အဲ့လိုတက်လာတဲ့အညွန့်ပေါ်မူတည်ပြီးတော့ကိုလိုချင်တဲ့အနေထားပေါ့အောက်မှာရှိတဲ့အမြင့်အနေထားအပင်ရဲ့အနေထားပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒီထဲကနေအညွန့်တညွန့်ကိုယူလိုက်မယ်ဒီအညွန့်ဖြစ်ဖြစ်ယူလိုက်မယ်ကျန်တဲ့ညွန့်တွေကိုကျွန်တော်တို့ကဖယ်လိုက်မယ်ဖယ်တက်လိုက်မယ်ပေါ့နော်ကျန်တဲ့ညွန့်တွေကိုဖယ်လိုက်မယ်နော်ဒီညွန့်လေးလည်းဖယ်လိုက်မယ်ဒီညွန့်ကိုယူပြီးတော့ကျွန်တော်ကဘာပြန်လုပ်မလဲဆိုတော့လူပြန်စောင့်ချမယ်ဗျာလူစောင့်ပြီးတော့ဖြတ်လိုက်မယ်ပေါ့နော်အဲ့ကြရင်ဒီအညွန့်တညွန့်နေရာနေရှေ့ထွက်သွားမယ်ပေါ့နော်ဒီလိုရှေ့မယ်နောက်ထပ်သူကဂိုင်းတုတ်လာရင်ဒီလိုကြီးပြီးတော့ရှေ့ထွက်သွားမယ်ဒီရဲ့အကြီးနှုန်းကဖြတ်ပြီးတဲ့နောက်မှာကျွန်တော်တို့ဒီဟာကိုတစ်နှစ်အနည်းဆုံးမှာတစ်နှစ်အနည်းဆုံးကိုဒီအပင်စီနဲ့လိုက်အောင်ကျွန်တော်တို့ကမွေးမြူဒီဂိုင်းကိုမွေးမြူရပါမယ်ဒီဂိုင်းကိုမွေးမြူလိုက်မယ်အဲ့လိုဒီဂိုင်းကိုမွေးမြူလိုက်တဲ့အချိန်မှာအပင်ရဲ့အနေထားကပင်ရဲ့အနေထားကဒီပုံစံလေးဖြစ်လာပြီပေါ့နော်ပင်ရဲ့နေထားဒီပုံစံဖြစ်လာတဲ့အချိန်မှာဒီကျွန်တော်တို့သူ့ပင်စီနဲ့လိုက်တဲ့နေရာလောက်မှာနောက်တစ်ဖြတ်ထပ်ဖြတ်ပါမယ်
เนาะด่าเลยเราเด้ไปဖြစ်ပါมั้ยလို့ထဲပဲဖြတ်ပြီးတော့ဒီမှာထွက်လာတဲ့အညွန့်ပေါ့နော်အညွန့်တွေထွက်လာမယ်ညွန့်တွေထွက်လာမယ်ထွက်လာတဲ့အညွန့်ကနေပေါ့မှာကျွန်တော်တို့ညွန့်ပဲယူလိုက်မယ်ဒီညွန့်ပဲကျွန်တော်ရှည်အောင်ထပ်မွေးမယ်ဒီညွန့်ဟာဒီညွန့်ကိုထပ်ပြီးတော့မှသူ့ကိုဒီဂိုင်းတုံးနဲ့အပေါ်ဂိုင်းတုံးနဲ့အောက်ခိုင်းတုံးနဲ့ညီအောင်အချိုးကျအောင်ဆိုလို့ရှိရင်ကျွန်တော်တို့သူ့ကိုလည်းအနည်းဆုံးတစ်နှစ်ပြန်မွေးရပါမယ်အလိုမွေးလိုက်တဲ့အချိန်မှာကျွန်တော်တို့ဘွန်ဆိုင်ရဲ့ body ပေါ့ trend ပေါ့အမြင့်ပင်စီကိုမွေးတဲ့အနေအထားရောက်သွားပါပြီ။ဒါပင်စီကိုမွေးတာပေါ့။ပင်စီကိုမွေးတဲ့အနေအထားရောက်သွားရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီမှာဒီဘက်မှာဂိုင်းလေးတကိုင်းဒီမှာဂိုင်းလေးတကိုင်းကျွန်တော်ဂိုင်းနေကျွန်တော်ဆက်မွေးပါမယ်။ဒီပေါ်မှာလည်းကျွန်တော်ကအညွန့်နေအညွန့်နေအများကြီးရှိမယ်။အဲ့အညွန့်နေတဲ့ရမှာကိုလိုချင်တဲ့အညွန့်လေးတစ်ခုကိုပဲကျွန်တော်ကယူမယ်ဒီအညွန့်လေးကိုယူလိုက်မယ်ပေါ့နော်ဒီအညွန့်လေးကိုပဲကျွန်တော်ယူလိုက်မယ်ဒီအညွန့်လေးကိုပဲကျွန်တော်ယူလိုက်မယ်ယူလိုက်ပြီးတော့သူ့ကိုလည်းကျွန်တော်ကထပ်ပြီးတော့ကြီးအောင်ဒီနားမှာရှိတဲ့ပင်စီရဲ့လုံးဘက်နဲ့သူ့ရဲ့အညွန့်လေးဟာလိုက်ဖက်လာအောင်လို့ကျွန်တော်ကထပ်ပြီးတော့မှထပ်ပြီးတော့သူ့ကိုကြီးထွားအောင်မွေးပါမယ်သူကလည်းအရှိကြီးကြီးထွားမှာဖြစ်ပါတယ်အဲ့ဒါလည်းကျွန်တော်အနည်းဆုံးဒီအပိုင်းကိုကျွန်တော်တို့ကတစ်နှစ်ထပ်မွေးရမှာဖြစ်ပါတယ်အနည်းဆုံးတစ်နှစ်ပါအဲ့တော့သူ့ရဲ့ပင်စီလေးဟာဒီနောက်ရောက်သွားတဲ့အချိန်မှာကျွန်တော်တို့ကခေါင်ရောက်ပြီပေါ့နော်ခေါင်ရောက်တဲ့အချိန်မှာကျွန်တော်ကဖြတ်ပြီးတော့ဒါလေးကိုထပ်မွေးပါမယ်ဒီမှာထွက်လာတဲ့အဲကျွန်တော်တို့ရဲ့ဟိုပါပေါ့နော်အညွန့်တစ်ခုကိုကျွန်တော်ကထပ်မွေးပါမယ်အဲ့ဒါလေကျွန်တော်တို့ကအရှိကြီးထွက်သွားမယ်ပြီးရင်ဒီနာပင်စီနဲ့လိုက်မဲ့အနေထားရောက်ပြီဆိုလို့ရှိရင်ကျွန်တော်ကအဲ့ဒါကိုပြန်ဖြတ်ချလိုက်မယ်။အဲ့မှာဒီမှာကျွန်တော်ခေါင်အုပ်ပေါ့။ခေါင်အတွက်ကိုကျွန်တော်ကစပြီးတော့ခေါင်အတွက်ကိုစပြီးတော့ဂိုင်းစပြီးတော့မှမွေးပေါ့နော်။အဲ့လိုအပေါ်မှာဘော်ဒီကိုမွေးနေတုန်းမှာပဲအောက်ကဒီမှာရှိတဲ့ဂိုင်းလေးတွေအောက်မှာဒီမှာရှိတဲ့ဂိုင်းကြီးတွေဒီကောင်တွေကိုလည်းကျွန်တော်ကလွတ်မွေးပါမယ်လွတ်မွေးမယ်ကြီးဖြစ်လာအောင်ပေါ့နော်ဒီမှာရွက်ဥတွေရှိမယ်ရွက်ဥတွေရှိမယ်ကြီးဖြစ်လာအောင်လွတ်မွေးမယ်ဒီမှာလည်းအဲ့လိုပဲဒီမှာရှိတဲ့ဂိုင်းကိုလည်းဂိုင်းမှာရှိတဲ့ဒီဂိုင်းကိုလည်းကျွန်တော်ကအကြီးဖြစ်လာအောင်လွတ်မွေးမယ်ဒါပေမဲ့တခုရှိတာကတို့ကဒီဂိုင်းကိုကျွန်တော်ကဒီနေထားရအောင်လို့တော့သူ့ကိုဝါယာလေးပတ်ပြီးတော့မှလမ်းကြောင်းထားတဲ့အောက်ကိုလမ်းကြောင်းထားတဲ့အနေထားတော့ပွားမယ်နောက်ဒီဟာလည်းအဲ့လိုပဲကျွန်တော်ဒါဝါယာပတ်တဲ့ဟာပေါ့နော်အဲ့ဒါကိုလည်းဝိုင်ယာပတ်ပြီးတော့မှကျွန်တော်ကလမ်းလေးကြောင်းထားမယ်ပြီးရင်ကျွန်တော်တို့ဒီဂိုင်းနေရာလဲကျွန်တော်တို့ထပ်ဖြတ်မယ်ဒီဂိုင်းကိုလည်းကျွန်တော်ထပ်ဖြတ်ထားမယ်ဖြတ်မယ်ပြီးရင်သူကဒီဂိုင်းဟာဒီဘက်ကနေပြီးတော့ဒါပထမဖြတ်ချက်ပေါ့ပြီးရင်ကျွန်တော်ကဒီไก่ถั่วลาได้หาโจนเราถัดပြီးတော့มาအရှိကြီးထပ်မွေးမယ်ပြီးနောက်တစ်ထပ်ဖြတ်မယ်အဲ့တော့ကျွန်တော်တို့ဒီไก่မှာ
ဒါအောက်အောက်ဆုံးမင်းရိုင်းမှာကျွန်တော်ကဘာဖြစ်မလဲဆိုတော့ရုပ်တွေထပ်မွေးမယ်ဒီမှာလည်းအဲ့လိုပဲဖြတ်မယ်တစ်ခါထပ်မွေးနောက်လည်းရှည်ပြီးတော့မှရှည်တဲ့အချိန်ကိုသူ့ရှည်ရထားပြီးတော့မှကျွန်တော်တို့ထပ်ပြီးတော့မှလွတ်မွေးမယ်လွတ်မွေးပြီးရင်သူ့ဒီဂိုင်းမှာရှိတဲ့ဂိုင်းတုံးနဲ့အရွယ်စားမျှလာတဲ့အချိန်မှာဖြတ်ချမယ်ထပ်မွေးမယ်ဒီဂိုင်းတုံးနဲ့အရွယ်စားမျှလာတဲ့အချိန်မှာကျွန်တော်ထပ်ဖြတ်မယ်အဲ့တော့ဒီအနေထားရောက်သွားရင်ကျွန်တော်ကခဏထားလိုက်မယ်ပေါ့နော်ဒီဘော်ဒီကိုလေ့ကျင့်သွားတာနဲ့တပြိုင်တည်းကျွန်တော်တို့ဒီဂိုင်းတွေကိုလည်းကျွန်တော်တို့ကခုနကဖြတ်လိုက်ပြန်ပြီးတော့မွေးလိုက်ဖြတ်လိုက်ပြန်ပြီးတော့မွေးလိုက်နဲ့အစစ်အစစ်သွားมาဖြစ်ပါတယ်အဲ့တော့ကျွန်တော်ကအခုလောလောဆယ်မှာ body လဲမွေးပြီးသွားပြီဂိုင်းပထမဂိုင်းဒုတိယဂိုင်းလဲမွေးပြီးသွားပြီအဲ့ဆိုရင်ဒီတတိယဂိုင်းထပ်မွေးမယ်စတုဒ္ဓဂိုင်းပြီးတော့ရွက်အုပ်အဲ့တော့ကျွန်တော်တို့ဒီခုနကကျွန်တော်တို့ပြောခဲ့တယ်လက်မ30အနေထားပေါ့เนาะလက်မ30အနေထားမှာခုနကကျွန်တော်တို့ဖြတ်လဲ10လက်မအနေစပြီးတော့ကျွန်တော်တို့ဘလောက်ဖြတ်ခဲ့တယ်လဲဒီမှာတစ်ချက်ဖြတ်တယ်ဒီမှာတစ်ချက်ဖြတ်တယ်ဒီမှာတစ်ချက်ဖြတ်တယ်ဒီမှာဖြတ်တယ်ဒီမှာဖြတ်တယ်ဆိုတော့အားလုံးပေါင်းဆိုရင်တစ်နှစ်နှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်ပါဒါကတော့ကျွန်တော်တို့ training စလုပ်ပြီးဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ယူရတဲ့အနေအထားကငါးချက်ပေါ့နော်ငါးချက်ကျွန်တော်တို့ဖြတ်သွားတာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုး body ကို train ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဒီအောက်ဆုံးမှာရှိတဲ့ရွက်အုပ်ရွက်အကွာအဝေးဒုတိယရွက်အုပ်ရွက်အကွာအဝေးတတိယရွက်အုပ်ရဲ့အကွာအဝေးစတုဒ္ဓရွက်အုပ်ရဲ့အကွာအဝေးဟာအားလုံးဟာဒီအပင်ပင်စီနဲ့ကြည့်ပြီးတော့မှပင်စီနဲ့လိုက်ဖက်အောင်လို့ပထမရွက်အုပ်ဟာပင်စီရဲ့တူးသက်တကယ်လို့များဒီကောင်ကဟိုပါပေါ့နော်အဲလက်မ30အထိလက်မ30အပင်ကြီးဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီကောင်ကတူးသက်ဆိုရင်သူ့ရဲ့ရွက်အုပ်အနေထားလက်မ20အထိသွားလို့ရပါတယ်ဒါကတော့ပင်စီရဲ့အလေစန္ဒာကနေပြီးတော့လက်မ20အထိသွားလို့ရတယ်ဒီအားဆိုလို့ရှိရင်သူ့ထဲသေးပြီးတော့မှာပေါ့နော်အဲဟိုပါပေါ့12လက်မနေ15လက်မအထိတွားလို့ရပါတယ်ဒီအပေါ်ကဟာဆိုလို့ရှိရင်ကျွန်တော်တို့10လက်မဒါဆိုလို့ရှိရင်ကျွန်တော်တို့ရွက်အုပ်ရဲ့အဲ4လက်မသို့မဟုတ်6လက်မပေါ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့အပင်ဟာ trial sheet ထဲမှာဝင်သွားပါပြီကျွန်တော်တို့ဘွန်ဆိုင်ပင်တပင်ဖြစ်ဖို့အတွက်ကခုနပြောပြီးပေါ့နော်သူ့ရဲ့ကြီးထွားမှုကိုကျွန်တော်ကထိ ंछ ုတ်တာမဟုတ်ဘူးသူ့ရဲ့ဟိုကြီးထွားမှုကိုကျွန်တော်ရက်တန့်သွားအောင်လို့စာရေးစာဖြတ်တောက်ပြီးတော့ဘုံဆိုင်ပြုတ်လို့တာမဟုတ်ပါဘူးကျွန်တော်တို့ဒီဘုံဆိုင်တပင်လုပ်တယ်ဆိုတာအမြဲတမ်းရှင်သန်နေအောင်သူ့ကိုကြီးထွားနေအောင်သူ့ရဲ့ဒီအချိုးအစားပေါ့ဒီဆိုတော့ကျွန်တော်တို့လိုချင်တဲ့အချိုးအစားရအောင်ကျွန်တော်တို့ဒီဖြတ်ရမယ်တောက်အောင်မယ်နေရာတွေဖြတ်ရမယ်တော့ဘယ်နေရာမှာဖြတ်မယ်ဘယ်နေရာမှာဂိုင်းထားမယ်အဲပထမဂိုင်းထားမယ်ဘယ်နေရာမှာဒုတိယဂိုင်းထားမယ်ဘယ်နေရာမှာတတိယဂိုင်းထားမယ်ဆိုပြီးတော့ဆုံးဖြတ်ပြီးတော့မှကျွန်တော်ကဒါကိုဘွန်ဆိုင်ကိုစိုက်သွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘွန်ဆိုင်ရဲ့ဟိုဘွန်ဆိုင်ပြုတ်လုံနီးလေးရတော့ဒီနေ့တင်ပြရတယ်ဘွန်ဆိုင်ပြုတ်လုံနီးရတာကျွန်တော်တို့အဲအချင်းချုပ်နဲ့ကျွန်တော်တို့ဟောပေါ့နော်အတူချုပ်ပြီးတော့မှတင်ပြလိုက်တာဖြစ်ပါတယ်ဘွန်ဆိုင်အကြောင်းကိုအစအဆုံးပြုလုပ်တဲ့နည်းလေးကိုတော့ကျွန်တော်စာတွေ့ရှင်းပြတော့တာဖြစ်ပါတယ်အဲ့ဒီအတွက်ဘွန်ဆိုင်ကိုအခုမှစလုပ်မဲ့လူတွေဘွန်ဆိုင်အကြောင်းကိုတိတ်ပြီးမသိသေးတဲ့လူတွေအတွက်ဒါစာတွေ့အနေနဲ့လုံလောက်မယ်လို့ကျွန်တော်ထင်ပါတယ်တကယ်လို့များဒီဘွန်ဆိုင်ကိုကိုယ်တိုင်
စိုက်ပျိုးခြင်းနဲ့ဆိုလို့ရှိရင်စပြီးတော့စိုက်ပါကိုယ်တိုင်လက်တွေ့လုပ်ရင်းနဲ့လေ့လာရင်းနဲ့စိုက်သွားမှသာလျှင်ဒီဘွန်ဆိုင်ရဲ့အသိပညာပြည့်စုံမှာဖြစ်ပါတယ်အဲ့လိုလက်တွေ့စိုက်သွားရင်းနဲ့လိုအပ်တာများရှိရင်သိကျင်တာများရှိရင်အကြံဉာဏ်များတောင်းကျင်တာများရှိရင်လည်းကျွန်တော်တို့ပန်းတိုင်းဘွန်ဆိုင်အွန်လိုင်းရှော့ကိုကျွန်တော်တို့မေးပြီးတော့ Messenger အနေနဲ့ဖြစ်ဖြစ်လမ်းပြီးတော့မှဖုန်းနဲ့ပဲဖြစ်ဖြစ်မေးလို့လည်းရပါတယ်အဲ့ဒါလည်းကျွန်တော်တို့ဖြည့်ပြီးသွားမှာဖြစ်ပါတယ်ဟုတ်ကဲ့အခုလိုဒီစီဇန်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ